ที่จ้าเนาะชื่อแกท่าตกองเสียตอนนี้ตะชาที่แกเหี้ยลายอ่ะป่ะเนาะแกเหี้ยลายตลอดเหี้ยลายทีนี้มาตะยาได้ဝင်เนาะนอกนี้จ้าโหลใช้ไอ้ตะยาธรรมกาตัดตัดอีทําอยู่ဖြစ်เนี่ยเนาะเนี่ยだแม้ซ่าซ่าจ้าတော့โตลาล่ะဆိုတော့မโตลาဒီတိုင်းฉิไดมั้ยအဲ့တော့ဝင်ဝင်ထွက်ဝင်ရာမမရဘူးဖြစ်နေသမီးရောစားလို့နားဒီလိုပဲအလောမမှန်လားဒီကုန်တင်းတော့နေရာကြည့်သွားသမီးစားလို့အမှန်လားပြည်ဦးလာပြီးပြောအလောမသိရင်ခွက်လေးခွက်မိုးလေးရအောင်စားတော့ဘေးရမှာကနေရပူလာကနေခွက်လေးပူလို့ရပူရပူနေအဲ့လိုမျိုးလေးပဲကြော့သားကြည့်ရပိုကအိမ်ငါနေတယ်ဆိုတော့ပုံဆိုးတယ်အိမ်ငါကလည်းပူရတယ်စားလို့လည်းပူရအဲ့လိုမျိုးကမိမလေးတို့ကြားမပြန်မနေနိုင်ဆယ်တန်းမနေနိုင်တော့ဘူးမင်္ဂလာပါရှင်မြန်မာနိုင်ငံတဝန်းမှာရှိတဲ့လူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero တို့ကတင်ဆက်ကြားဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းလိုက်တဲ့နောက်ပိုင်းငွေကြေးဖောင်းပွပြီးကုန်စည်နှုန်းတွေတက်လာပါတယ်။ဒါ့အပြင်စစ်တပ်ရဲ့စီးပွားရေးမူဝါဒအပေါ်အယုံအကြည်မရှိတာကြောင့်လုံခြုံရေးနဲ့လုံခြုံမှုမရှိတဲ့စီးပွားရေးဟာကျဆင်းခဲ့ရပါပြီ။ဒီအခြေအနေကတန်ပေါင်းများစွာသောလူတွေရဲ့ဘဝကိုဆူဆူဝါဝါတက်ရောက်နေပါတယ်။ဒီဆောင်မကိုဒို့အတန်ရဲ့မိတ်ဖက်မီဒီယာဖြစ်တဲ့တန်လွင်တိုင်းရဲ့သတင်းတောက်တွေကရေးသားချပြီးတော့မြက်သက်စင်ကတင်ဆက်ချပါတယ်။နိုင်ငံတော်၏ဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအာဏာတို့အားတော်တော်ကာကွယ်ရေးစီချုပ်ထံသို့လွှဲအပ်တာဝန်ပေးလိုက်သည်။အနာသိန်းစစ်တပ်ဟာနိုင်ငံတော်အာဏာကိုလက်နက်အားကိုနဲ့မတရားသိမ်းယူခဲ့တာအခုဆိုရင်အချိန်တစ်နှစ်ခွဲထဲကိုရောက်ရှိနေပြီဖြစ်ပါတယ်။အထိကာလအတွင်းတိုင်းပြည်ဟာပြည်ပခါတွေမလုံခြုံမှုတွေကြားမှာအရေးကြီးတဲ့ဝန်ဆောင်မှုလုပ်ငန်းတွေမလဲပတ်နိုင်သေးပဲဝယုံသုံးကားဖြစ်နေသေးပါ။အနာသိန်းနာရဲ့တည်သားတဲ့အကျိုးဆက်ကတော့စီးပွားရေးဟာယုံကြည်မှုနဲ့ဆိုင်တဲ့အကြောင်းပြချက်တချို့ကြောင့်ဒလိကောက်ကွေးထိုးစင်သွားခဲ့ပါတယ်။စစ်တပ်ကလည်းနိုင်ငံမှာကြုံတွေ့နေရတဲ့စီးပွားရေးပြဿနာကြီးကိုကင်တွယ်ဖြေရှင်းနိုင်ဖို့မပေါ်ပါဘူး။ဥပမာပြရရင်တော့မနှစ်တုန်းကအာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ဟာလူသူကင်းမဲ့တဲ့မြို့တော်နေပြည်တော်ကိုမြေအောက်ရထားတွေ၊လျှက်စစ်ဘတ်ကားတွေနဲ့ Green City အဖြစ်ဖော်ဆောင်မယ်လို့ဆွေးနွေးတဲ့အပေါ်မှာအကြီးအကျယ်လှောင်ပြောင်ခံခဲ့ရပါတယ်။စစ်တပ်ကတော့စီးပွားရေးပြန်အရှင်ရလာဖို့မြမစီးပွားရေးပြန်လည်ထူထောင်ရေးစီမံကိန်းမူကြမ်းကိုရေးဆွဲခဲ့ပါတယ်။ဒါပေမဲ့လည်းရင်းနှီးမြှုပ်နှံသူတွေရဲ့ယုံကြည်မှုမရတာလုံခြုံရေးနဲ့လုံခြုံမှုမရှိတာဗန်လုပ်ငန်းအကျက်တဲတွေနဲ့ကြက်ငွေတံမိုးကျဆင်းနေတဲ့ကြားမှာထင်သလောက်အောင်မြင်နိုင်မှာမဟုတ်ဘူးလို့လိလာသုံးသက်သူတွေကဆိုပါတယ်။ကမ္ဘာ့ဘဏ်ရဲ့အဆိုအရ 2020-2021 ဘဏ္ဍာနှစ်မှာမြမစီးပွားရေး 18 ရာခိုင်နှုန်းကျုပ်သွားတယ်လို့ဆိုထားပါတယ်။လက်တွေ့မှာလည်းမြမပြည်သူတွေဟာစစ်တပ်အာဏာသိမ်းမှုကြောင့်စီးပွားရေးကျက်တဲလာကြပြီးအခြေအနေဒီချက်ဆိုးလာမှာကိုစိုးရိမ်ပူပန်နေပါတယ်။မိသားစုဝင်၅ယောက်ရှိတဲ့မွန်ပြည်နယ်ပေါင်မြို့ကအခြေခံလူဒန်းစားပြည်သူတို့ကတော့အာဏာသိမ်းပြီး၃လအကြာမှာအကျက်တဲတွေနဲ့ရင်ဆိုင်လာရတာပါ။အဲ့ဒီအချိန်မှာကိုဗစ်တတိယလှိုင်းကြုံရတာကြောင့်ပိုပြီးအခြေအနေဆိုးဝါးလာခဲ့ပါတယ်။လက်ရှိအချိန်မှာပုံမှန်အလုပ်မရှိတဲ့အတွက်နေ့စဉ်အလုပ်ကြံစတဲ့ကြုံရကြပန်းအလုပ်လုပ်ပြီးဝင်ငွေ2000ရဖို့တောင်ခက်ခက်ခဲခဲရှာဖွေနေရတယ်လို့ဆိုပါတယ်။သမီးရောစားလို့နားဒီလိုပဲအလောမမှန်လားဒီကုန်တင်းလုံးတွေကကြည့်သွားတယ်သမီးစားလို့တော့အမှန်လားတဲ့အိလာတို့ပြောအလောမသိရင်ခွက်လေးခွက်မိုးလေးရအောင်စားတော့ဘေးရမှာကစားရပူလာကနေခွက်လေးပူလို့ရပူဒီရပူနေအဲ့လိုမျိုးလေးပဲကြော့သားကြည့်ရတာပိုကအိမ်ငါနေတယ်ဆိုတော့ပို့ချိုးတယ်အိမ်ငါကလည်းပူရတယ်စားလို့လည်းပူရအဲ့လိုမျိုးကမိမလေးတို့ကြားမပြန်မနေနိုင်ဆယ်တန်းမနေနိုင်တော့တဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာတော့မြမငွေကြေးတံမိုးကျဆင်းပြီးငွေကြေးဖောင်းပွားလာပြီးနောက်ကုန်စည်နှုန်းအဆမတန်မြင့်တက်လာတဲ့ဒဏ်ကိုပြည်သူတွေခါစီခံနေရတာပါအဲ့ဒီထဲမှာတော့အခြေခံစားတောက်ကုန်ဖြစ်တဲ့ဆန်ဆိုရင်တစ်အိတ်ကိုကျပ်3000ခွဲကနေ6000လောက်ထိဈေးနှုန်းကြီးမြင့်လာပါတယ်။ရလက်ကတော့ပြည်သူတွေဟာတစ်နှစ်တာမိသားစုဝင်ရေးဖြည့်ရှင်းဖို့မနှဲယုံကန်နေရတာပါ။ဝင်ငွေနဲ့ထုတ်ငွေမမျှတာကြောင့်မိသားစုစားဝတ်နေရေးဖြည့်ရှင်းဖို့နေ့စဉ်ပူပန်နေရတယ်လို့မော်လမြိုင်ကကျောင်းဆရာမထူးကပြောပါတယ်။အဓိကကတော့အခြေခံစားတောက်ကုန်ဈေးကတစ်နှစ်တခြားအဓိကမြင့်လာတယ်ပေါ့နော်။တဲ့မြင်လာရဲ့တော်တော်မြင်လာရဲ့ဒီနေ့အမှတရားတဲ့ဝင်ရင်တော့နောက်နေ့ကျလို့ရှိရင်အဲ့တရားထမကာကိုတက်သွားတဲ့အနေထားမျိုးဖြစ်နေပါ့။ဒါပေမဲ့လားစားကြတော့တိုးလာလားဆိုတော့မတိုးလာဘူးဒီတိုင်းအခြေတိုင်းပဲ။အဲ့တော့ဝင်ငွေရင်ထမွေရင်မမြအောင်ဖြစ်နေ။အခုလိုမျိုးချိန်ကန်လူရန်စားရဲ့အတွက်ကဒီလိုဈေးတွေကလည်းတက်လာရဲ့အတွက်နေ့တိုင်းရင်ပူနေရတဲ့ကာလလိုပဲပြောရတော့မှာပေါ့။ဒီနေ့ဒီနေ့ကုန်ကျစရိတ်တွေကလည်းပို့ပို့ပြီးတော့များလာတယ်။များလာအပြင်ဝင်ငွေတိုးလာလားဆိုတော့လည်းမတိုးလာဘူး။စားဖို့တော့အမှမနေချွေတာနေရတယ်။
တစ်ဖက်မှာလည်းအလုတ်ကင်ဖန်တီးပေးနိုင်တဲ့ဆောက်လုပ်ရေးခီးသွွားလုပ်ငန်းနဲ့အထည်ချုပ်လုပ်ငန်းတွေကအခက်ခဲဆုံးအခြေအနေတွေနဲ့ရင်ဆိုင်နေရတယ်လို့နိုင်ငံတကာအလုတ်သမားအဖွဲ့အစည်း ILO ကဆိုထားပါတယ်2022ခုနှစ်ဖေဖော်ဝါရီကနေ2022ခုနှစ်ဇန်နဝါရီလအထိအထည်ချုပ်စက်ရုံ64ရုံကအပြည့်ပိတ်သိမ်းတာနဲ့ပိတ်သိမ်းဖို့ပြင်ဆင်နေတယ်လို့140လောက်ကယာယီပိတ်ထားပြီးစက်ရုံ80လောက်ကဝန်ထမ်းတွေရှော့ချခဲ့ပါတယ်2022ခုနှစ်အတွင်းမှာအလုတ်ကင်ဆုံးရှုံးမှုနှုန်းကအလုတ်သမားအလုံးရဲ့800ကိုင်းနှုန်းဖြစ်ပြီးဒီပမာဏဟာအလုတ်နေရာ 1.6 တန်းနဲ့ညီမျှပါတယ်။နိုင်ငံတွင်းမှာဆစ်ဆောင်တွေများလာသလိုလူများစွာကစင်းရဲတဲ့စင်းရဲလာကြပါတယ်။ပြင့်နေတာ၊အမပြင့်နေတာ၊လိန်နေနဲ့ပြင့်နေတာလို့ငါတို့နိုင်ငံတွင်းဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရသူတွေကလည်းတသန်းကျော်ရှိနေပြီးထက်ဝက်လောက်ကနေအိမ်တွေဆုံးရှုံးထားရတယ်လို့UN OCHA ရဲ့ထုတ်ပြန်တဲ့စာရင်းတွေအရသိရပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်း UNDP ရဲ့ခန့်မှန်းချက်အရ2022အစောပိုင်းချိန်ကစပြီးမြန်မာနိုင်ငံလူဦးရေရဲ့ထက်ဝက်ဖြစ်တဲ့လူဦးရေရဲ့25သန်းခန့်ဟာစီးရဲငတ်မမှုဘေးနဲ့ကြုံရနိုင်ကြောင်းသိရပါတယ်။စီးပွားရေးလုပ်ငန်းတွေဘက်ကကြည့်ရင်လည်းစစ်တပ်အာဏာသိမ်းပြီးနောက်မြန်မာငွေတန်ဖိုးကျဆင်းလာတာ၊သူရစုကွန်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာတာ၊ကျစမီမမှန်တာကြောင့်လုပ်ငန်းဆက်လက်လည်ပတ်ဖို့အခက်ကြုံနေရတာပါလက်ရှိမြမစီးပွားရေးအခြေအနေနဲ့ပတ်သက်လို့မော်လမြိုင်ကစီးပွားရေးလိလာသုံးသက်သူတူဦးကလည်းဒုတန်ကိုအခုလိုပဲပြောပါတယ်ဒီဘက်ကလည်းဟိုအခက်ခဲအခြေအနေတွေကြုံရတယ်ဝေလွားတို့ဘာလို့ကလည်းနေတယ်နိုင်ငံသားတို့မှအဲ့ဒီသွင်းရသူပိုင်းကဒီဒေတာတက်လာလဲအဲ့လိုမျိုးပေါ့နော်အဲ့ဒီလိုအပ်တဲ့မီးရို့အချာကုန်ရမ်းနေရတဲ့ဒေါ်လာစီးတက်လို့လိုက်တက်တာတို့အဲ့မျိုးမျိုးပေါ့ဗျာကွအဲ့ဒါကြီးကြောင့်ဟိုလုပ်ငန်းတွေကနောက်ပိုင်းလေပတ်ဖို့ဟိုခက်ခဲဖြစ်တယ်တချို့လဲတားကြီးမတောင်းနိုင်တဲ့လူကြတော့လဲဟိုနားပြီလဲနားလုပ်ငန်းပြောင်းရင်လဲပြောင်းမယ်ပြီးတော့စွာကြီးကတန့်သွားမှာပေါ့ဗျာအတော့ဟိုညင်ကြသွားပြီးတော့လေညင်ကြပြီးတန့်သွားတဲ့ပုံစံမျိုးတော့မြင်တယ်ဗျဒီနှစ်ဧပြီလတုန်းကလဲစစ်ကောင်စီကကုမ္ပဏီတွေနဲ့စီးပွားရေးစနစ်တစ်ခုလုံးကိုဒုက္ခရောက်စေခဲ့တယ်ညွှန်ကြားချက်တစ်ခုကိုထုတ်ခဲ့ပါတယ်ဘန်တွေနဲ့နိုင်ငံသားငွေကြေးကိုကန်ဆောင်သူတွေကိုကြက်ငွေလဲခိုင်းခဲ့တာမှာနောက်ပိုင်းမှာဒီမူဝါဒနဲ့ပတ်သက်လို့ကင်းလွတ်ခွင့်တချို့ကိုပြန်ပြင်ဆင်ခဲ့ပေမဲ့ယင်းနီမြုပ်နှံသူတွေကတော့စီးပွားရေးရပ်ဝန်တစ်ခုလုံးပေါ်အယုံကြည်မဲ့ခဲ့ပြီးဖြစ်ပါတယ်။မြင်သာတဲ့ဥပမာပြရရင်တော့အာဏာမသိမ်းခင်နိုင်ငံပြုပြင်ပြောင်းလဲရေးလုပ်နေတဲ့နှစ်တွေတုန်းကတိတိတသာတိုးတက်ခဲ့တဲ့ခီးသွွားကဏ္ဍကိုပြရမှာပါ။စစ်ကောင်စီကအခုခီးသွွားလုပ်ငန်းကိုပြန်လည်ဖွင့်လှစ်ဖို့အကြေညာခဲ့ပေမဲ့လုံခြုံရေးစိုးရိမ်ရတာနဲ့ပြည်သူတွေကိုနေ့စဉ်အကြမ်းဖက်နေတဲ့စစ်တပ်ရှိတဲ့နိုင်ငံကိုလက်လဲဖို့ကျင့်ဝတ်ပိုင်းစိတ်မချရတာတွေကြောင့်ခီးသွွားရေးတွက်ကနဲနေအောင်မှပဲလို့လိလာသူတွေကသုံးသပ်ပါတယ်။မော်လမြိုင်ကလုပ်ငန်းရှင်တဦးကတော့အခုချိန်မှာလုပ်ငန်းကဏ္ဍတစ်ခုစီတိုင်းကလုပ်ငန်းတိုင်းရှင်သန်ဖို့ရုန်းကန်နေရတယ်လို့ဆိုပါတယ်။တို့အဖက်ဖက်ကြည့်လိုက်တာကိုယ့်ရဲ့ပတ်ဝန်းကျင်လုပ်ငန်းရှင်တွေရောပေါ့နော်ပတ်ဝန်းကျင်တကယ်ပြန်ပေါင်းရင်းတွေရဲ့လုပ်ငန်းတွေရောအခုလက်ရှိကြုံနေရတဲ့ဈေးရောင်းသူရဲ့သူတွေရောပေါ့လေကျောင်းသူတွေဈေးရောင်းတဲ့သူတွေရောအကုန်လုံးက3ပုံ2ပုံတော့နောက်ကတော့ကျုပ်ပါလေဟိုပါပဲဖြစ်ပေါ့ပဲလုပ်ငန်းပဲဖြစ်ပေါ့နော်ဟုတ်တယ်ဆိုလို့ရှင်တော့ဟိုထက်ဝက်လောက်ကိုကျုပ်သွားတာပဲဒီကျန်တဲ့လုပ်ငန်းတွေရတယ်3ပုံ2ပုံနောက်တော့ကျုပ်သွားတာပဲဝန်ထမ်းတွေချော့ချရတာတို့လုပ်ငန်းကိုဟိုချော့ချရတာတို့ဒါလည်းတော့ရှိတာပဲဗျာလေအမည်မဖော်လို့တယ်စီးပွားရေးပညာရှင်တဦးကတော့လက်ရှိနိုင်ငံစီးပွားရေးကိုကြည့်ပြီးနောက်နာကက်စီးပွားရေးပေါ်အခုလိုပဲမှတ်ချက်ပြုပါတယ်စီးပွားရေးကိစ္စနိုင်ငံရေးပေါ်မှာလည်းပဲကြည့်တာပေါ့နော်အခုကဟိုကိုကျွန်တော်လည်းပဲကြည့်တဲ့အတိုင်းပဲတိုင်းပြည်မှာအနေနဲ့မှုတွေကတော်တော်များနေတယ်နိုင်ငံမှုတွေများတဲ့အတွက်ကြောင့်မလို့စီးပွားရေးလုပ်ငန်းတွေတည်းပဲပြည်နည်းနဲ့မှမကောင်းနိုင်ဘူးအဲ့တော့နိုင်ငံရေးကအများသက်ခံနိုင်တဲ့အဖြစ်တစ်ခုကိုရအောင်မရှာနိုင်ကြဘူးဆိုလို့ရှိရင်တော့တိုင်းပြည်အခြေအနေကထိတဲ့ဆိုးသွားဖို့လည်းရှိတယ်လို့ဆရာတော်ကမြင်ပါတယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြကြရလို့ကျေးဇူးမယ်လို့ဒို့အတန်အဖွဲ့သားတွေကမျှော်လင့်ပါတယ်ဒီဆောင်မမှာလုံခြုံရေးအခြေအနေတွေကြောင့်အတန်တချို့ကိုပြောင်းလဲထားတယ်လို့နာမည်တွေကိုထည့်သွင်းအသုံးမပြုထားပါဘူး။ဒို့အတန်ပတ်စင်အတန်လွှင့်အစီအစဉ်ကို Frontier မြန်မာ website နဲ့ Facebook Seminar အပြင်ဒို့အတန် Facebook Seminar, SoundCloud, YouTube, iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့
ตอนนี้ก็หนึ่งในมันเนี่ยเช่าหน้าอย่างนี้คนหน้าอย่างเดียวมาเลยน่าเสียในไหมทีซีซิงก็อันดูชินเนี่ยก็เป็นผู้คุยชาบีฟรันดี้ยามยามาเนี่ยคนเดียวชื่ออยู่ในโลกาผู้บ้านเดินเส้นจากไปดูแต่ซีซิงก็น่าเสียในเรื่องด้วยเจ้าสุดอาชีพที่ชื่อว่าเชื่อ